အားလုံးပဲမင်္ဂလာပါကျမကတော့လပါရီရဆရာဝန်ဒေါက်တာဆန်နေကျော်ဖြစ်ပါတယ်ဒီဗီဒီယိုလေးမှာတော့ whitening drip နဲ့ပတ်သက်ပြီးတော့မှပြောပြပေးသွားမယ်ဒါကတော့လပါရီရဆိုင်ရာကုသမှုတစ်ခုပေါ့နော်အဲ့တော့ whitening drip ဆိုတာကိုတော်တော်များများကသိကြတယ်ဟိုကြားဘူးထားကြတယ်ဒါ drip ချိန်တာ saline ချိန်တာအဲ့လိုမျိုးပုံစံနဲ့သွားရဲဆိုတာသိကြတယ်ပေါ့နော်ဒါပေမဲ့ဒီထဲမှာဘာတွေပါလဲဘလိုအာနိသင်တွေပေးလို့အသားဖြူသွားတာလဲဆိုတာကိုဒီထဲမှာဒီဗီဒီယိုလေးထဲမှာရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီဒီ whitening drip ဆိုတာကဒါကတော့အလွယ်တကူနာမည်ပေးပြီးတော့ခေါ်လိုက်တာပေါ့နော်အာတချို့တွေလည်းဒါကို super white drip တို့ luxury whitening drip တို့နောက် snow white drip ပေါ့အဲအဲ့လိုမျိုးမျိုးစုံခေါ်ကြတယ်နာမည်ပေးကြတယ်ပေါ့အဲ့တော့ဟုတ်ပြီသူ့ထဲမှာဘာတွေပါလဲဘာကြောင့်မလို့အသားကြီးကဖြူဝင်းပြီးတော့ဗန်ကြီးသွားတာလဲဆိုတာကိုပြပြမယ်အဲ့တော့ဟုတ်ပြီအဓိကကတော့ glutathione အုံးဆိုတာပါပါတယ် glutathione နဲ့တော်တော်များများအကြောက်ဘူးကြပါလိမ့်မယ်အော်တောက်ဆေးတွေလည်းရှိတယ်ဂလူတာတောက်ဆေးပုံစံနေနဲ့လည်းလာတယ်ဆိုတော့တချို့လည်းတောက်ခူးကြတယ်တချို့လည်းတိကြတယ်ပေါ့နော်အဲ့တော့ဂလူတာတိုင်းအုံးကဘာကြောင့်ကောင်းတာလဲပေါ့သူက powerful antioxidant ဖြစ်တယ်သူက antioxidant နေရဲ့မိခင်ကြီးလိုတော်မှသူ့ကိုခေါ်လို့ရတယ်ပေါ့တင်စားပြီးတော့မှခေါ်လို့ရတယ်ဘာဖြစ်လို့ဆိုတော့သူ့ရဲ့ antioxidant အာနိသင်ကအရန်ကိုအစွမ်းထက်တယ်ကောင်းတယ်ပေါ့နော် antioxidant ဆိုရဲသဘောကတော့oxidation ပေါ့နော် oxidation ဓာတ်တိုးမှုဖြစ်တာတွေကိုသူကစန့်ကျင်ပေးတဲ့ဟာမျိုးပေါ့အဲ့လိုမျိုးပဲဒါကမြန်မာလိုပြန်လို့ရမယ်ပေါ့နော်ပြောရရင်ဓာတ်တိုးမှုဆိုတာကတော့အပြင်ကနေကိုယ်ပေါ်တက်ရောက်နေတဲ့ဒီနေဒန်လေဒန်ဖုန်ဒန် pollution ဒန်ပေါ့အစုံမဲ့ရှိသမျှဟိုစီညိုကြီးညိုအကုန်လုံးပါတယ်အဲ့လိုဒန်တွေကနေပြီးတော့မှသူကကာကွယ်နိုင်စွမ်းရှိအောင်လုပ်ပေးတဲ့ဟာမျိုးပဲပြောရမှာပေါ့နော်ဒါမျိုး antioxidant လို့ခေါ်တယ်ဟုတ်ပြီ glutathione အုံးရဲ့နောက် action ကဘာလုပ်ပေးလဲဆိုတော့သူကခန္ဓာကိုယ်မှာရှိတဲ့ melanin လို့ခေါ်တဲ့ဒီအမဲရောင်ခြယ်ကိုဖြစ်စေတဲ့ဆဲဟိုသူကညှို့နေစီတာပေါ့ပြောရမယ်ဆိုလို့ရှင်တော့လေအဲ့တော့ကိုကအသားကြီးကိုကြည်လင်စေခြင်းနဲ့ဒီဖြူဝင်းစေခြင်းနဲ့ဖြူသွွားခြင်းနဲ့ပေါ့နောက်ပြီးရင်အသားကိုညင်ညင်ညာညာလေးနဲ့ဆွဆူအီအီလေးဖြစ်ခြင်းနဲ့ဆိုလို့ရှင်ဒီ glutathione ကအရန်ကိုကောင်းပါတယ်ဒါတွင်းရတဲ့ဟာပေါ့နော်ဒါကတော့အထူးသဖြင့်တော့ဒီဗီဒီယိုထဲမှာတော့ whitening drip အကြောင်းပြောမှာဖြစ်တဲ့အတွက် drip ချိန်တဲ့ဟာဟိုပဲတွားမယ်ပေါ့နော်အဲ့တော့အဲ့လိုမျိုးလုပ်ပြရတဲ့ဟာမျိုးဖြစ်တယ်အဲ့တော့ဟုတ်ပြီဒီ glutathione နဲ့တွဲပြီးတော့ drip ထဲမှာဘာတွေထည့်တတ်လဲဆိုတော့ vitamin C ကိုထည့်တတ်တယ် vitamin C ကတော့အကုန်လုံးကြီးကြတယ်ဟိုပုံမှန်တိုင်းလဲ vitamin C ဘယ်လောက်အားတောက်တယ် C vitamin ဘယ်လောက်တောက်တယ်အဲ့ဒါမျိုးလေးရှိရပေါ့နော်အဲ့တော့အဲ့ဒီ vitamin C ကိုပဲအဲ့ဒီ IV ပေါ့နော်အကျော်စီကိုထိုးတဲ့ပုံစံနဲ့လာတယ်အဲ့ဟာမျိုးလေးကိုဟိုထိုးပေးတာပေါ့အဲ့တော့ဒီ vitamin C နဲ့ glutathione နဲ့တွဲလိုက်တဲ့အခါမှာသူတို့ action ကအရန်ကိုကောင်းသွားတယ်အဲ့ဒါကြောင့်အဲ့နှစ်ခုအမြဲတမ်းတွဲတွဲပြီးတော့မှပေးတယ်ပေါ့နော် vitamin C ကလည်းအကုန်လုံးသိပြီးသားပါအသားကြီးကြည်လင်စေတယ်ဒီပေါ့နော်ကိုခံဆွမ်းအားကောင်းစေတယ်စိတ်ကြည်လင်တတ်ကြစေတယ်ပေါ့နော် vitamin C ဆိုလို့ရှိရင်ဒီယေစုဆေးပြားတို့ဘာတို့လည်းလာတယ်လေအဲ့လိုမျိုးလေးတောက်ပေးကြတယ်အဲ့လိုသဘောပဲဒါကတော့အကျော်စီတဲ့ကိုထဲအကျော်တဲ့ကိုထိုးပြီးတော့ထည့်လိုက်တာမျိုးဖြစ်တယ်ပေါ့နော်ဒါကနှစ်မျိုးရှိပါပြီ။နောက်တစ်ခုကကြတော့ဘာထက်ထည်သေးလဲဆိုတော့ effort like powic လို့ခေါ်တဲ့ဒီ antioxidant မျိုးပေါ့နော် anti inflammatory လို့လည်းခေါ်ကြတယ်။အဲ့ပစ္စည်းတစ်မျိုးကိုထည့်ပြီးတော့ထည့်ကြသေးတယ်။ဒါကတော့တချို့တွေလည်းသိပြီးတော့မသိကြဘူးပေါ့နော် effort like powic acid လို့ခေါ်တယ်။သူကသူ့ action ကဘာရှိသေးလဲဆိုတော့သူကလေ fat burning မှာရတယ်လို့ပြောလို့ရတယ်။ metabolism ပေါ့နော်ခန္ဓာကိုယ်ရဲ့ဇီဝဖြစ်စဉ်ကိုသူကမြန်စေတဲ့အထက်မှာပါတယ်။အဲ့တော့ဒီလိုမျိုး drip ပေါ့နော် whitening drip ဆိုလို့ရှိရင်များသောအားဖြင့်ဒီ၃မျိုးကအမြဲတမ်းပါလေးရှိတယ်။အာဈေးကန်တော်တော်များများမှလည်းဒီဟာလေးတွေကိုထည့်ပြီးတော့မှသုံးပေးတတ်ကြရပေါ့နော်။တခြားဟာတွေကတော့ဒီ vitamin ပေါ့ vitamin C ဒီ mineral C ပါတဲ့ဟာမျိုးနောက် amino acid လို့ပါတဲ့ဟာမျိုးတွေကတော့ကိုယ့်ရဲ့လိုအပ်ချက်နဲ့လိုက်ပြီးတော့မှထပ်ပြီးတော့ထည့်ကြရပေါ့နော်။ဟုတ်ပြောချင်တာတော့ whitening drip ထဲမှာဆိုရင် glutathione ဆိုတာပါတယ်အဲဒီဟာကိုတွင်းပေးခြင်းနဲ့ကိုယ်အသားရေကခုနပြောတဲ့ melanin လို့ခေါ်တဲ့အမဲရောင်ခြယ်ဖြစ်စေတဲ့ဟာကိုညှော့နှင်းလာစေတယ်ပေါ့နော်အဲ့တော့အသားရေကဖြည်းဖြည်းချင်းနဲ့ကိုယ်မှာအမဲရောင်ခြယ်များတဲ့နေရာတွေပြောရမယ်ဆိုရှင်ဝက်ချန်နေအမာရွတ်တွေဖြစ်ပြီးတော့မှအမဲဆက်တွေကျန်နေဒါမှမဟုတ်လဲတင်းတိတ်တွေပေါ့နော်အသက်ရလာတဲ့ခါမှာတင်းတိတ်တွေစားပြီးဖြစ်လာတာမျိုးမျက်နှာအသားကြီးမညီတာမကြည်တာပေါ့နော်အဲ့ဒါမျိုးတွေဖြစ်နေရဲဆိုလို့ရှိရင်သူကအဲ့လိုနေရာရဲ့ melanin လို့ခေါ်တဲ့အမဲရောင်ချယ်ပို့ပြီးတော့စုနေတာအကြောင်းဖြစ်တာပေါ့အဲ့တော့ဒီလို drip လေးချိတ်ပေးလိုက်မယ်ဆိုလို့ရှိရင်အသားကြီးကညီသွားမယ်ကြည်သွားမယ်အမဲဆက်တွေကျန်နေရဲဆိုလဲအရောင်ကဖြည်းဖြည်းချင်းဖြော့သွားမယ်ပေါ့နော်အဲ့ဒါမျိုးကြောင့်မလို့ဒီ whitening drip ကိုသွင်းပေးတာတဲ့ကုသမှုလုပ်ပေးတာမျိုးဖြစ်တယ်ပေါ့အဲ့တော့ဟုတ်ပြီ whitening drip သွင်းမယ်ဆိုရင်အမေးများကြတဲ့မိကုန်လေးတွေရှိတယ်အဲ့ဒါလေးတွေကိုပါဖြည်းပေးသွားမယ်ပေါ့နော်အော်မေးကြတာတွေကတော့ဘယ်နှကြိမ်လောက်သွားလို့ရှင်ရင်ဘယ်နှကြိမ်လောက်လုပ်လို့ရှင်ရင်ဒီ drip ကိုချိန်ရင်တိတာမလဲဆိုတာပေါ့နော်အဲ့တော့ဘယ်နှကြိမ်လဲလို့မေးလို့ရှင်ရင်ဒါကတော့ညီမစီကံမှာပေါ့နော်ကိုစီကံမှာတော့နှစ်ပတ်တစ်ခါနှစ်ပတ်တစ်ခါလောက်သွားခိုင်းတယ်6ကြိမ်ကနေ10ကြိမ်လောက်ထိတောက်လျှောက်ကိုသွားပြီးဖို့တော့လိုအပ်တယ်ဘာဖြစ်လို့လဲဆိုတော့သူကအချိန်နဲ့သူဟာနဲ့သူလေးတောက်လျှောက်သွားရတယ်ပေါ့နော်မဟုတ်လို့ရှင်ရက်လိုက်လုပ်လိုက်ရက်လိုက်လုပ်လိုက်နေဆိုရင်ကိုလိုချင်တဲ့ပမာဏတိမရောက်တတ်ဘူးအဲ့တော့နှစ်ပတ်တစ်ခါကနေပြီးတော့မှ
เออ6จิงลောက်ที่ดาวชอกตัวไอ้หลุมမျိုးนี้ตั้วไปแล้วกูอ่ะตีดาลาไปกูยังจีนะตั้วไปဆိုလို့ရှင်လဲရက်လာပြီးနောက်ပိုင်းကျရင် main dinners ပေါ့เนาะထိမ့်သိမ့်တဲ့အနေနဲ့ပဲตั้วဖို့ပဲดูတော့တယ်အဲ့တော့ဘယ်နှကြိမ်လောက်ရင်ဆိုတာကဒီလောက်ပမာဏလောက်လိုတတ်တယ်အဲ့တော့ဘယ်နှလောက်လောက်ကြာသွားမလဲဆိုတော့2လ3လောက်တော့ကြာသွားမယ်ပေါ့เนาะဒီ drip chain နေရင်းနဲ့ပေါ့အဲ့မှာตีดาลาလိမ့်မယ်ဟုတ်ပြီဘယ်နှကြိမ်လောက်လုတ်ပြီးရင်နောက်မေကွန်းတစ်ခုဘယ်နှကြိမ်လောက်လုတ်ပြီးตั้วလို့ရှင်ရင်စပြီးတော့ตีดาမလဲဒီမိကုန်မိတတ်ကြတယ်အဲ့တော့ဘယ်နှကြိမ်လောက်သွားရမလဲဆိုတော့တစ်ယောက်နဲ့တစ်ယောက်ကကွာသွားတယ်ကို့အသားရေကတုံကာလာပေါ့နော်ဘယ်လိုရှိမလဲနောက်ပြီးလို့ရှင်ကိုကဂယူဆိုင်တဲ့လူလားဂယူမဆိုင်တဲ့လူလားအဲဘယ်လောက်လောက်ထိကိုက skin ကမဲတာလဲပေါ့နော်ပြီးလို့ရှင်ကိုရဲ့အမဲဆက်တွေတင်းတိတ်တွေကအရင်ကြီးဆိုးရလားအဲ့ပုံမှာမူတည်ပြီးတော့မှဘယ်နှကြိမ်လောက်မှစတည်တာမလဲဆိုတာကွာသွားတယ်တချို့လူတွေကတစ်ကြိမ်လောက်နဲ့တော်တော်ကြီးစပြီးတည်တာနေပြီတချို့လူတွေကလည်းမဟုတ်ဘူး၄-၅ကြိမ်လောက်ထိလိုတတ်တယ်အဲ့တော့ဒါတော့နည်းနည်းမှန်းအပ်ခက်တယ်ခုနပြောသလိုပဲအကြံပြန်ပြောရင်6ကြိမ်နဲ့10ကြိမ်လောက်ထိသွားပြီးပါအဲ့ဒါမှပဲဒါကကောင်းတဲ့ result တည်တာတဲ့ result ကိုရမယ်ပေါ့နော်နောက်မိကုန်းတစ်ခုကတော့ထိုးပြီးတော့မှရက်လိုက်လို့ရှင်ရင်ပို့ပြီးတော့မဲသွားလားဆိုတဲ့ပြဿနာပါအဲ့ဒါလေးကိုသိကျင်ကြရတယ်ဘာဖြစ်လို့လဲဆိုတော့ treatment တွေလုပ်ပြီးသွားရင်ပတ်စံတွေလည်းကုန်တယ်လीအဲ့တော့လုပ်ပြီးသွားခါမှာပြန်ပြီးမဲသွားမှာလားဆိုတာမျိုးလည်းကြောက်ကြတယ်အဲ့တော့ပြောရမယ်ဆိုလို့ရှင်ရင်ကိုကဂယုတဆိုင်ထင်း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 နဲ့နေမယ်ဆိုလို့ရှင်ရင်သူက permanent လို့တောင်ပြောလို့ရတယ်ပေါ့နော်အဲဂယုဆိုင်တယ်ဆိုတာကနေအောင်ကြီးရဲ့ကိုအရင်ကြီးမသွားဘူးသွားရင်လည်းဂယုတဆိုင်တွေအကုန်ကာသွားတယ်ပေါ့နော်အဲ့ဟာမျိုးဆိုလို့ရှင်ရင်သူကအကြာကြီးခံပါတယ်ကိုရှင်ထိမ့်သိရင်ထိမ့်သိလောက်တောက်လျှောက်ခံတယ်6ချိန်အနေနဲ့10ချိန်လောက်ထိတွင်းပြီးသွားတာ ਨੇ အဲသူကဟိုဒီတိုင်းပေါ့နော်ဒီတိုင်းနေမယ်ဆိုရင်တော့တနည်းနည်းနည်းလောက်ထိကတော့တော်ယုံပြန်ပြီးတော့အနေတော်ယုံကိုယ့်ရဲ့ပုံမှန်နေထားကိုပြန်မရောက်ဘူးဟိုအဆင်ပြေတယ်ပေါ့နော်အဲ့တော့ထိုးပြင်ပြန်မဲလားဆိုတော့မိကွန်းကတော့အာကို့ပုံမှာအများကြီးမူတည်နေတယ်ကိုကဂယုဆိုင်ရမယ်ထိမ့်သိမ့်ရမယ်အဲ့လိုမျိုးဂယုဆိုင်နိုင်တယ် maintenance ပေါ့နော်ရေရှည်လဲထိမ့်သိမ့်သွားတဲ့ treatment လေးတွေလုပ်သွားမယ်ဆိုလို့ရှင်ရင်အဆင်ပြေတယ်ပေါ့နော်ပြန်ပြီးတော့မမဲစေဘူးခက်လွယ်လွယ်နဲ့မမဲစေဘူးပေါ့နော်နောက်တစ်ခုကြောက်ကြတာလေးရှိရဲအဲ့ဒါကတော့ဆေးမတည့်တာရှိလားဆိုတာလေးပါဟုတ်ပြီဒီညီမတို့ကဆေးကုရယ်ပေါ့နော်ဆရာဝန်နေဆေးကုရယ်အခါမှာဓာတ်မတည့်မှုဆိုတာကလူတိုင်းမှာဖြစ်နိုင်ခြေရှိတယ် risk ကရှိပြီးသားပေါ့နော်အဲ့တော့ဆေးမတည့်တာရှိလားလို့မေးရင်ညီမတို့ကြည့်ုံနဲ့ဖြေလို့မရဘူးအဲ့တော့ဘာလုပ်ရမလဲ first time ဆေးလာပြီးတွင်းတဲ့အချိန်မှာဆေးဆန်းဖို့လိုတယ်ဆေးဒီပေါ့ test dose လို့ခေါ်တဲ့ဆေးလေးကိုအရင်ထည့်ဆန်းပြီးတော့မှလုပ်ကြည့်ဖို့လိုတယ်အဲ့ဒီခါမှာဟိုခဏစောင့်ရတယ်ပေါ့နော်စောင့်ပြီးတော့မှဆေးမတည့်ဘူးအာနိတင်ကိုကကိုနဲ့ဒီဆေးနဲ့ကမတည့်ဘူးလို့ပြနေရဆိုလို့ရှင်ဆက်ဖို့လို့မရဘူးဒါဆိုရင်တော့ဒါဆေးမတည့်တဲ့ပြဿနာရှိနေတဲ့ shock တွေပါလေရနိုင်နေပေါ့နော်အဲ့ဒါကြောင့်မလို့ကျွန်မမှာကျင်တာကတော့ကိုကဒီလိုမျိုး drip ချိတ်တဲ့ဟာမျိုးတွေလုပ်မယ်ခန္ဓာကိုယ်ရဲ့ပေါ့နော်အဲ့နဲ့သွင်းရတဲ့ဟာမျိုးတွေလုပ်မယ်ဆိုလို့ရှင်ဆရာဝန်ရှိတဲ့ဆေးခန်းမှာပဲလုပ်စေချင်တယ်အာအလှပကြီးကဆေးခန်းနေဆိုလို့ရှင်လည်းဒါဆရာဝန်နေရှိတယ်ပေါ့နော်ဆေးခန်းဖြစ်တဲ့နေရာမှာဆရာဝန်ဆက်တင်တဲ့ထားနိုင်တဲ့နေရာမှာပဲလုပ်ဖို့အကြံပေးခြင်း ਨੇ ဘာဖြစ်လို့လဲဆိုတော့ဆေးမတည့်တဲ့ပြဿနာဆိုတာကလူတိုင်းမှာရှိနိုင်တယ်မျက်စိနဲ့ကြည့်ုံနဲ့မသိနိုင်ဘူးဆေးကိုဆန်းရတယ်ဂယုတဆိုင်လေးတွေချလုပ်ပေးရတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဖြစ်ပါတယ်အဲ့တော့အဲ့လိုအနေထားမှာဆန်းလိုက်လို့ကိုယ်နဲ့မတည့်ဘူးရတာရန်နာတွေအသက်ရှူကျက်တာတွေဒါမျိုးတွေဖြစ်လာတယ်ဆိုလို့ရှိရင်တော့ဒီဆေးကိုဆက်သွင်းလို့မရပါဘူးအဲ့လူနဲ့မတည့်ဘူးလို့သတ်မှတ်ရမှာပေါ့နော်ဒါပေမဲ့အရန်ရှားပါတယ်ဒီလိုဆေးမတည့်တဲ့ပြဿနာကတော့လေဒီဂလူတာချိတ်တဲ့ဒီ whitening drip ချိတ်တဲ့လူတွေမှာတော်တော်များများတည့်တယ်ဘာဖြစ်လို့ဆိုကိုယ်ခန္ဓာကိုယ်အတွက်လိုအပ်နေတဲ့ antioxidant တွေ vitamins တွေ minerals တွေကိုပဲပေးတာဖြစ်တဲ့အတွက်သူကဟိုမတည့်တာတော်တော်လေးရှားတယ်ပေါ့နော်အဲ့တော့တော်ယုံကတော့တည့်ပါတယ်ကြောက်စရာမရှိပါဘူးဒါပေမဲ့ဆရာဝန်ရှိတဲ့နေရာမှာလုပ်ဖို့ဟာအရင်အရေးကြီးပါတယ်အဲ့တော့ drip ချိန်မယ်ဆိုလို့ရှင်ကြာချိန်ကဘယ်လောက်လောက်ပေးရလဲပေါ့နော်ကြာချိန်ကတော့45မိနစ်တစ်နာရီလောက်ပဲကြာတတ်တယ်ဒီ saline ချိန်တလို့ plain ချိန်တလို့မျိုးဆိုပေမဲ့သူကအရေးအများကြီးထည့်ထားတဲ့ဟာမျိုးမဟုတ်တော့အဲ့လောက်ချိန်ဆိုလို့ရှင်လုံလောက်တယ်ပေါ့နော်အဆင်ပြေတယ်45မိနစ်တစ်နာရီလောက်ကြာပါမယ်ဟုတ်ပြီနော်မိကုန်းတစ်ခုအနေနဲ့ပါရှိမလဲဆိုတော့ဒီ drip ကိုချိတ်ပြီးသွားရင်ဘလို့ဂယုဆိုင်မှုတွေလောက်ရမလဲဆိုတာကလာပြီပေါ့နော်ဘာဖြစ်လို့ဆိုတော့ခုနကရင်ပြောထားတယ်ကိုကဂယုတစ်ဆိုင်ထိမ့်သိမ့်နိုင်မယ်ဆောင်းဝင်စကားနားထောင်မယ်ဆိုလို့ရှင်တော့အကြာကြီးခံတယ်ပါမန့်နန်အောင်ဖြစ်နိုင်တယ်ဆိုတဲ့ဟာမျိုးပြောထားတယ်ဆိုတော့လေအဲ့တော့ဘလို့ဂယုဆိုင်ထိမ့်သိမ့်ရမလဲဒီလိုမျိုး drip တွေချိတ်ပြီးဒီလိုအလှပရေရတွေလောက်ပြီဆိုလို့ရှင်ကိုကပစ္စလက်ခတ်နေလို့မရတော့ဘူးကိုအသားရေကိုဂယုတစ်ဆိုင်လေးထိမ့်သိမ့်ထားဖို့ကအရင်အရေးကြီးတယ်အဲအဲ့တော့ဘယ်လိုပြုဆိုင်မလဲအဓိကတော့နေအောင်ကြီးပေါ့နော်အမြင်နဲ့ပြောတယ်အာဆန်စကရင်လိမ့်ပါမျက်နှာဆိုရင်လည်းဆန်စကရင်လိမ့်ပါခန္ဓာကိုယ်ဆိုရင်လည်းကာထားပါအဲ့လိုမျိုးပြောတယ်အဲ့တော့အဓိကတော့နေအောင်ကြီးပါပဲ UVA UVB rays တွေကနေကာထားဖို့ကအရန်ကိုလိုအပ်တယ်အဲ့ဒါမှဒါကိုယ့်ရဲ့ဒီ antioxidant လေးတွေကခန္ဓာကိုယ်ရမှာနေပြီးတော့ကြာကြာနေနိုင်မှာပေါ့နော်မဟုတ်ဘဲနဲ့ကိုယ်အပြင်ကိုအရန်ထွက်တဲ့လေတွေတိုက်တဲ့နေတွေပူတဲ့ pollution တန်တွေခံရတယ်ဆိုလို့ရှိရင်တော့ဒီ oxidation လို့ခေါ်တဲ့ဓာတ်တိုးတဲ့ပြဿနာရဲ့ကိုယ်မှာလာဖြစ်တယ်ဆိုလို့ရှိရင်ကိုယ်သွင်းထားတဲ့ antioxidant တွေကုန်သွားနိုင်တယ်ပေါ့အဲ့တော့ဂယုဆိုင်ရမှာတော့နေအောင်ကြီးပါပဲနေအောင်ကြီးရဲ့ကိုလုံးဝမသွားခိုင်းတာမျိုးလုံးဝမထိရတော့တာမျိုးမဟုတ်ဘူးသွားလို့ရတယ်လာလို့ရတယ်ဘာပြဿနာမှမရှိဘူးဒါပေမဲ့ကိုယ်ရဲ့သွင်းထားတဲ့ဆေးရည်တင်လေးတွေညှော့သွားမှဆိုလို့ဂယုဆိုင်ပြီးသွားခိုင်းတာ
ก็เปลี่ยนตัวไปสโลชันเนี่ยบอดี้สโลชันเลยบอเนาะ SPF ป่ะเลยบอดี้โลชั่นโหลမျိုးเลยมั้ยแล้วโลชั่นทีซ้ามั้ยอินจีตะชีดิบ่มีชีดิวึมมั้ยบอเนาะเนี่ยนะสโลชันเลยซันสกรีนโหลမျိုးดิชาดิต้มပြီးတော့กาทามั้ยไอ้လိုလေးดิคิวไซไปနိုင်อ่ะเนี่ยဒါကပို့ပြီးတော့ကောင်းနေပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကိုကဒီလိုကုသမှုတွေကတော့လုပ်နေတယ်ဒီမျက်နှာအတွက်ဆိုရင်လည်းလုပ်တယ်ပြီးရင်ခန္ဓာကိုယ်အတွက်ဆိုလည်းကုသမှုတွေဖြူအောင်ဝင်အောင်လုပ်တယ်ဒါပေမဲ့ကိုကဂယူးမဆိုင်ဘူးပစ္စလကပဲအပြင်သွားတယ်ဒီဟိုင်းမဲ့သွားလိုက်တယ်ဆိုလို့ရှိရင်တော့အကြာကြီးခံမှာမဟုတ်ဘူးအဲ့တော့ဂယူးဆိုင်ရမယ့်ဟာလေးလည်းရှိလို့ဒါတခြားလေးပြောပြပေးတာပေါ့နော်တော်ဒီ Virginian Drip ကိုဘယ်လိုလူတွေချိတ်တင်တယ်လဲဘယ်လိုလူတွေကဟိုပါလေစင်ပြေဘလူးတွေအတွက်စင်ပြေမလဲဆိုတာလေးကိုပြောပြပေးမယ်ပေါ့နော်ဘလူးတွေအတွက်အစင်ပြေပြင်လဲဆိုရင်တော့လူတိုင်းတော့ကတော့စင်ပြေတယ်ကျွန်တော်တို့ Virginian Drip ပေါ့နော်ဒီဟာကိုအရင်ကြိုက်တဲ့ထဲမှာပါတယ်recommend လုပ်တယ်ပေါ့လူတိုင်းအောင်အဲ့တော့လူတိုင်းချိန်လို့ရတယ်ဒါပေမဲ့ဘသူတွေအတွက်ပို့ပြီးတော့ကောင်းနိုင်မလဲဆိုတော့ကိုယ့်ရဲ့မျက်နှာမှာဒါမှမဟုတ်လေကိုယ့်ရဲ့မျက်နှာပေါ့ပေါ့အထူးသဖြင့်တင်းတိတ်ရှိတယ်ဆိုလို့ရှိရင်တင်းတိတ်တွေကျနေတယ်ဆိုလို့ရှိရင်ဒီကောင်အရန်ကောင်းတယ်နောက်ပြီးတော့ကျမျက်နှာမှာအမဲဆက်တွေကျန်ခဲ့တယ်အနီဆက်တွေကျန်ခဲ့တယ်အသားအရာမညီတော့ဘူးပေါ့နော်ကိုနေရတကွက်ကဖြူတကွက်ကမဲအဲ့လိုမျိုးဖြစ်နေတယ်ဆိုလို့ရှိရင်လည်းဒီ Virginian Drip ကအရန်ကိုကောင်းတယ်ဘာဖြစ်လို့လဲဆိုတော့အမဲဆက်တွေဆိုရင်လည်းကာလာဖြော့သွားလိမ့်မယ်ဖြည်းဖြည်းချင်းတင်းတိတ်ဆိုရင်လည်းအရန်ဖြည်းဖြည်းချင်းဖြော့သွားမယ်နောက်ပြီးတော့ကျင်ကာလာမျက်နှာမှာအသားအရာမညီတဲ့ဟာပေါ့နော်အဲ့လိုပြဿနာရှိရင်လည်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းနဲ့အဆင်ပြေလာလိမ့်မယ်နောက်တစ်ခုကကျဘာကောင်းလဲဆိုတော့အဲဒီဒူကောင်တို့တရောင်စစ်တို့ခါနေရတို့ပေါ့နော်အဲခနာကူနေရမှာအနှက်ဟိုမဲပြီးတော့မှအသားကြီးမညီတဲ့ပြဿနာရှိနေတဲ့လူတွေဆိုလို့ရှိရင်ဒီ Virginian Drip ကအရန်ကိုကောင်းတယ်အဓိကတော့လေ Virginian Drip ဆိုတာကသူကအရန်ကြီးကိုဖြူဖွေးပြီးနိုင်ငံခြားသားလို့ဖြူဖွေးသွားတာထက်စားလို့ရှိရင်ကို့အသားကြီးပုံမှန်ရှိတဲ့ဒီအဖြူဆုံးအနေထားပေါ့နော်အဲ့လိုအနေထားအောင်မှတကူလုံးညီပြီးတော့မှသူကကြည်သွားတာမျိုးဖြစ်တယ်ကို့ရဲ့အသားကြီးသူများနဲ့ရှင်နေဆိုလို့ရှိရင်လည်းလေကြည်ပြီးတော့ဝင်းဤပြီးတော့မှသူကစိုးဖက်နေတာဒီလို drip လေးချိန်ထားတယ်ဆိုလို့ရှိရင်လေသိတာရဲပေါ့နော်အဲ့တော့လူတိုင်းနဲ့တော့တင့်တော်တယ်လူတိုင်းလည်းဒါက antioxidant drip အနေနဲ့ချိန်မယ်ကို့အသားကြီးထိမ့်သိမ့်ကျင်နေဆိုရင်လှုပ်တဲ့တဲ့ထဲမှာပါလို့ဒါတော့ညီမရဲ့အကြိုက်ပေါ့နော်ဒီဗီဒီယိုလေးမှာလည်းအရင်တုန်းကညီမရဲ့အသားကြီးပေါ့နော်လွန်ခဲ့တဲ့နှစ်ကျော်သုံးနှစ်လောက်ကအသားကြီးရေညီမအခုအနေထားအသားကြီးလေးကိုပုံပုံရှင်ပြီးတော့ပြထားမယ်အောက်မှာကြည့်လို့ရအောင်ပေါ့နော်ညီမပုံမှန်ဆိုလို့ရှိရင်ဒီ drip လေးကိုချိန်ဖြစ်တယ်ဒါပေမဲ့အစ2019လောက်မှာကတောက်လျှောက်ဒီ6ခါလောက်ထိသွားခဲ့တော့ဒီနောက်ပိုင်းမှာလောက်ကြီးမလိုတော့ဘူးပေါ့နော်ဒါအရကိုယ့်ရဲ့ personal experience ကို sharing လုပ်ပြရအဲ့တော့ဒီနောက်ပိုင်းမှာတိတ်မလိုတော့ဘူးဆိုတော့ဘလို့သွားလဲဆိုတော့3လတစ်ခါလောက်ပေါ့နော်3လတစ်ခါလောက်ကိုထိန်းတဲ့အနေနဲ့ပဲတောက်လျှောက်သွင်းပေးသွားတယ်အဲ့လို3လတစ်ခါလောက်မှမသွင်းနိုင်ဘူးဆိုလို့ရှိရင် gluter bar ရဲ့တောက်ဆီးပေါ့နော်တောက်ဆီးလေးကိုတောက်ပြီးတယ်ကျွန်မတောက်တာတော့ gluter glow plus ပေါ့နော်အဲ့တစိကတော့ဂျာမီ2018 2019လောက်ကလေးအတိတာအဲ့အဲ့ဒါလေးကိုတော့ဒီထိန်းတဲ့အနေနဲ့တစ်ခါတလေမှာတောက်တောက်ပြီးတယ်ပေါ့နော်အဲ့ကောင်ကတော့ gluter bar ဗီတာမင် C ဗီတာမင် E တို့အဆုံပါတော့ဟို supplement အနေနဲ့ဖြည့်စွက်စွာအနေနဲ့တောက်တဲ့သဘောပဲတောက်တာပေါ့နော်ဒါကတော့ maintenance နဲ့ကျွန်မလုပ်ပေးတာလေးတွေပြောပေးတာဖြစ်တယ်နောက်တစ်ခုကကျတော့နေအောင်နဲ့ကိုကတိတ်ပြီးသွားတဲ့လူမျိုးမဟုတ်ဘူးသွားရင်လည်းဂယူးဆိုင်တယ်ပေါ့နော် sunscreen ဆိုရင်လည်းလိမ်သွားတယ်ပြီးလို့ရှင် spray ပါတယ်တခြားလေးဖြန်းတယ်ပေါ့အဲ့တော့ဒါကိုအသားကြီးထိမ့်သိမ့်ထားတော့ကြာကြီးခန္ဓာပေါ်လေးပြောရမယ်ဆိုရင်ဒီတောက်လျှောက်ထိပဲလုံးဝကာလာကြမသွားဘူးပေါ့နော်ပြီးအသားကြီးတွေလည်းစူးစူးအီအီလေးနဲ့အဆင်ပြေတာပေါ့ကြည်ရတာလေလေဟုတ်ပြီအဲ့တော့ဒီနေ့ကတော့ဒီ Whitening Drip အကြောင်းလူတတိုင်းအောင်ပါတဲ့အကြောင်းကိုပြောပြပေးသွားတာဖြစ်တယ်အကုန်လုံးလည်းဒီလောက်ဆိုရင်သဘောပေါက်သွားလိမ့်မယ်လို့ထင်တယ်ဒါပေမဲ့ရှောင်းဝင်ရှိတဲ့နေရာမှာလောက်ကွာအရင်ရေးကြည့်ရဆိုတာလည်းပြောထားတယ်เนาะအဲ့ဒါလေးမေးလို့မရပါဘူးဟုတ်ကဲ့ပါအဲ့တော့ကြည်ပေးကြတာကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လည်းနှာပိုင်ရည်ရနဲ့ဆိုင်တဲ့ဒီ skin care မှုတွေနောက်ပြီးရင်ကုသမှုတွေအကြောင်းကိုပြောပြပေးတော့မှာဖြစ်လို့ YouTube channel လေးကို subscribe လုပ်ပြီးတော့ကြည်ပေးကြပါအောင်เนาะ